Hello, my name is Lavakmia. My name is Pivin Pivamashi. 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 ဟိုဒီတော်လိုင်းရဲ့ကိုယ်ပိုင်ပါနေရပြင်းငါပါကူပေးနိုင်မလဲငါပါထက်လုပ်ပေးနိုင်ပြီလဲဆိုပြီးတော့တွေးပြီးတော့ဒီလိုဗီဒီယိုလေးရိုက်ဖြစ်ဖို့အတွက်ဖြစ်လာတာပါအာဒီဗီဒီယိုမရိုက်ခင်တော့ကျွန်တော်အော်ဒီယိုပို့တင်ဖက်ကြည့်ဖို့တော့ကျွန်တော်ကြိုးစားပါသေးတယ်ဒါပေမဲ့ကျွန်တော်နဲ့အသားမကျဖြစ်တဲ့အတွက်အစဉ်ဒီမှုနည်းနေသေးတဲ့အတွက်ပေါ့နော်ဒါပေမဲ့နောက်ကျရင်တော့ဖက်ပ
ျွန်တော်ကိုဆရာပြုတ်တရားရဲ့စာရီကိုဖတ်ခွင့်ပေးတဲ့အတွက်ဆရာကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။အာဟုတ်ကဲ့ကျွန်တော်ကဒီနေ့ဆရာစာရီကိုဖတ်ပြပေးတဲ့အခါမှာကျွန်တော်ဟိုတာမန်ဆန်စာဖတ်ပြနေတဲ့ပုံစံမျိုးထက်ဆိုင်ပေါ့နော်။အာကျွန်တော်ကကိုတငယ်ချင်းတယောက်ကိုမိတ်ဆွေတယောက်ကိုရင်းနေတဲ့သူတယောက်ကိုမိသားစုဝင်တယောက်ကနေပြီးတော့မှတစ်ဆင့်ပြန်ပြီးတော့ဖတ်ပြနေတဲ့ပုံစံမျိုးတွေကိုကျွန်တော်ဖတ်ပြပေးသွားမှာဖြစ်ပါတယ်။အဲ့အတွက်ကျွန်တော်လည်းတူလိုက်ပြီးတော့အသင်ခံစားပေးကြပါအောင်ခင်ဗျာ။โอเคကျွန်တော်ဒီနေ့ဖတ်ပြပေးသွားမှာတော့ဆရာဖြူတီဟာရဲ့ဘဝမှာရှင်သန်ရက်တည်တဲ့အခါအမြဲအမဲ့ရပြီးကျင့်သုံးနေတဲ့အရာ၃ခုဆိုတဲ့အကြောင်းကျွန်တော်ကဖတ်ပြပေးသွားမှာဖြစ်ပါတယ်။ဘဝမှာရှင်သန်ရက်တည်တဲ့အခါအမြဲအမဲ့ရပြီးကျင့်သုံးနေတဲ့အရာ၃ခုရှိတယ်။ The nothing is free. နံပါတ် 1. Nothing is random. နံပါတ် 2. Nothing is permanent. နံပါတ် 1.Nothing is free. လောကမှာဘယ်အရာမှအလကားမရပါဘူး။ကိုယ့်ဘက်ကနေယူရပဲဖြစ်ဖြစ်ပေးတာပဲဖြစ်ဖြစ်ဒါကိုအမြဲတည်းရနေဖို့လိုပါတယ်။ငငယ်ကတွေးဘူးတယ်ကျွန်တော်ဒီ social media တွေကငါတို့ဘာကြောင့်မို့အလကားပေးတုံထားလဲ။ဟုတ်တယ်လေ။ဟိုအကောင့်ဖွင့်ဖို့အတွက်ကျွန်တော်တို့ပတ်စံမှမပေးရတာ။နောက်မှတည်လာရတာကကိုယ့်ရဲ့အချက်လက်တွေကိုသူတို့စီပေးထားရတာကိုသူတို့ကဒါတွေကနေမှတစ်ဆင့်မြောင်များစွာသောပတ်စံတွေရပြီးတော့မှကဘာကြီးကိုချုပ်ကင်ချဲနေကြတာဖြစ်ပါတယ်။ပညာဒါနဆိုပြီးသင်တန်းလုပ်တာတွေကသင်တာရှင်လုံးလို့မဟုတ်ပါဘူးတက်ဖူးနားထောင်ဖို့ကအမီးကျွေးတဲ့သဘောပါပဲပြီးတာနဲ့ငွေပေးရတဲ့သင်တန်းတွေကိုကျင်ညာတော့မှဖြစ်ပါတယ်ပတ်စံနဲ့ဖွင့်တဲ့ပရိုက်တာအမီးကန် free တက်ရတဲ့သင်တန်းတွေလည်းရှိပါတယ်ပြောတာပေါ့ပတ်စံမကုန်းတော့အရှုံးလည်းမရှိဘူးလေအပြီးတာနဲ့သူတို့ကလည်း ship batch မှာလူပနှစ်ယောက်တောင်တက်တယ်ဆိုပြီးတော့ကျင်ညာပါလေရောဒီလောက်တောင်လူများများတက်တာဟာကောင်းလို့ပဲဆိုပြီးတော့နောက်လူတွေကပတ်စံပေးပြီးတက်ကြရောဒီလိုမျိုးပါပဲ give away ဆိုတာကလည်းသူတို့လုပ်ငန်းတွေကိုလူတိများလာအောင်လုပ်တဲ့သဘောပဲဖြစ်ပါတယ် nothing is free ပါဘယ်အရာမှအလကားမရပါဘူးကိုယ့်ဘက်ကတခုခုတော့ပေးလိုက်ရတာကြည့်ပါပဲပို့ဆိုးတာကတော့အခမဲ့ဆိုတဲ့နောက်ပြီးရင်ဘယ်နှစ်အတွင်းဘယ်လောက်ပြန်ရမယ်ဆိုတဲ့အမလုံးတွေနောက်လိုက်ရင်တော့လူလင်ခံရတဲ့အထိဖြစ်လာနိုင်ပါခင်ဗျာနောက်တစ်ပိုင်းကတံမိုးထားတဲ့ဖို့ပါမိဘမိတ်ဆွေမိသားစုတငယ်ချင်းချစ်သူခင်သူသူတို့တွေကကိုယ့်အတွက်တခုလုပ်ပေးတဲ့အခါမှာကျေးဇူးတင်အတိမပြုဖို့လိုပါတယ်ခင်ဗျာအခမဲ့ရတယ်ဆိုတိုင်းလည်းတန်ဖိုးမရှိတာမျိုးမဟုတ်ပါဘူးသူတို့ဘက်ကအချိန်လုပ်အားငွေမြစ်တာတခုခုထည့်ပြီးမှကိုယ့်အတွက်လုပ်ပေးထားတာဖြစ်ပါတယ်ကိုယ့်ဘက်ကလည်းအနေဆုံးအနေနဲ့ထိုက်တဲ့နဲ့အတိမပြုမှုတခုခုတော့ပြန်ပေးဖို့လိုအပ်ပါတယ်နောက်ဆုံးပိုင်းကတော့ကိုယ်ယူရတဲ့အပိုင်းမှာဥပမာဆရာဝန်တယောက်က15မိနစ်ပဲလူနာကြည့်တယ်ပတ်စံနေအများကြီးပေးရတယ်15မိနစ်လေးနဲ့ဒီလောက်ရသွားတယ်လို့ပြောလို့မရပါဘူးအဲ့ဒီလိုဖြစ်လာဖို့အတွက်ရှစ်နှစ်ပေါင်းများစွာမှသူရင်းနှီးပေးဆက်ခဲ့ရတာတွေသူကြိုးစားခဲ့ရတာတွေရှိပါတယ်ဒါကြောင့်မို့လို့ကိုယ်နဲ့ထိုက်တန်တဲ့အရာတွေကိုယူဖို့ရလဲတွန်းဆုံနေတင်ပါဘူးအဲ့လိုပါပဲသူတစ်ပါးရဲ့ professional အလုပ်ကိုလည်းအပေါ်ယံလေးကြည့်ပြီးတော့အကဲမဖြတ်တင်ပါဘူးဒီပုံလေးတစ်ပုံဆွဲရတာဒီလောက်ယူရလားဒါလေးဒီဇိုင်းထုတ်ပေးရတာဒီစာလေးရေးပေးရတာဒီတနေ့လောက်လေးစကားပြောပေးရတာစသဖြင့်ပေါ့နံပါတ်1 Nothing is random လောကမှာဘယ်အရာမှအကြောင်းမဖြစ်ပါဘူးအကြောင်းမရှိဘဲဖြစ်လာရဆိုတာမရှိပါဘူးအကြောင်းတရားကိုကိုယ်ကမသိသေးတာပဲဖြစ်နိုင်ပါလေအောင်မြင်တာကြာရှုံးတာစင်းရဲတာကျမ်းမာတာခြူကြတာ
say agent, say bulong. Luji lugin bora, luji lugin nera, sare kesari ma, a chong diari si the mepia bare. Arario, nienda pole luvare. A take on lemma bong chane, the chadu ru vele len your tomb nene. Gumayo, ba ane jet with shini les raule, yensena jibuale, ye jibare. Di a judiao lujin, eh, sanya a chong diao pizzi. Di a judiao mlujin, eh, sanya a chong diao pesha. Shishin livare. Neither moa, nay, nanga ye ale. Niban yapo a salty, di uberio, gentong lu yavare, gentle, gentong de mare. Uma, drenjina, inglesa, lonida, guriaga jida. Pyongjin naga, nanga is net, lonida, piasha kopi sudanida. Pitchina, chana bidu nevoa. Lonida, bidding me yadia chinida. Diloso in all, a chowne chua, passa samu mamshilo, lujina manapila nevum shivau. Tajamulu, Wama, nothing is friend as Raule, the Bob out Havu, Lubarekna. Namato, nothing is permanent. Loka ma, pay yamamati new. Dilusulalu, Diazagas and Walim. Ramele honi rabawe, Nupio Muria, Matinio. Jamma Jenny, Matinio. Chana Muri, Matinio. Name Georgia Muri, Matinio. Yaru anna, lopan wuni matinio. Chichin yatari, kyusai muri matinio. Sasan yiria matinio. Bawari ala matinio. Dilo palomale. Matinia ni maro, mea yu beni jamla. Alum hobau. Adiga ro, matinia in the bow, same a mere great hau wave. Alu so in, dario yayunai bo drum hote needin it, machuza ro, ya need it a chimale. Makatown, mamau mau. Bowim a mew. Social dwile. Can I see it? A nothing is free. Everything has a price. Nothing is random. Everything has a reason. Nothing is permanent. Everything has an expiration date. Namate Loka ma, peyama lagamiabau, Kubakale, a mere and Kubian peniabare, pele pete mare, a nido. Jesus did a team at Pumula Pippi, Piabame. Namatni Kuba Pichele, Palo Jenle. The Judiari Bola would a Jondiario, Pile. Adario P would rat, Kiziabame. Being a Jome Pilara, Logama, Parkumam Shivaus Rale, Mithalumiabau. Namato Payama Lemetinia at rat, Shinido Matamota, a Joshi a Toncha. A car married Nago, like by Miano. A link at Doja Kayada Bari. Gansure Zessia Jow, Boari, Guachakun Yara Lutinino, Tata Lunaja and Itamare Jenny Gavame. Matinia, you dinere tinile, Ulong Nine, Shindaniava Lime. Doctor Pudiha. Goya Nala, Natanga Sato. Okay, Akuzo Angel, Doctor Pudiha Yitare, Boama Shindan Yadida Kamia, and Maya begin donating at Yatong Jow, Papia Pidwa Vipivare. Janon and Duklu. Like Barbido, nothing be that dress. Jesus were 2 inches Shivarakmia. Now, video rimale, general, the low salidio, general, Pepia, Omez, Raule, Tabido, Samuel Abijawo dress, general, Nitaya Kenya Marakmia. Okay. Alome, Jama Chana, be a Nikinya Marakmia.